なめりぴょうはまかいまかいパパにやろパイマスやパイマンまかいぴょうでヨガウィザンにぴょうはレバナパラウジャブねセネラウシビシやパラウセネラウシビナニボクダムナニバあらクバシやもうカナバタタパーマーでピッカイおめしたわウシャナクビョンゴンザヤオビအကုန်လုံးစားပါဘူး။အကုန်လုံးစားရတယ်ဘာမှဖြစ်တော့ထိုင်ထားတယ်ဘာမှမဖြစ်အလေးလံဆရာဆိုင်ထားလို့မရငုံရဟုတ်လား။တောက်လောက်လည်းမကောင်းထိုင်ဦးထားလည်းမကောင်းဒီယောဂထလာပြီဆိုရင်လေဟုတ်ကဲ့တော်တော်ကြီးကိုနာနာချင်းချင်းကိုက်ကိုက်ခဲခဲဖြစ်တာဟုတ်တယ်မလား။ဟိုကုန်းစားရပါဘူး။ဟုတ်လားအကုန်စားလို့ရပါပြီ။အဝန်တာဦးလေးဟုတ်လား။အဲ့ဒီထားပေါ်မှာရင်ထဲမှာဘယ်လိုပီတီဖြစ်လဲ။အဝန်တာတော့ဆရာအဲအားဝန်တာတော့ဒါဆရာလိုက်လိုက်မဆိုစီရေကိုမမစားရေးဟုတ်လားဟုတ်ကဲ့ဩမခိုင်လားလားလာကျုံမနေဘူးလားဟုတ်ကဲ့လားကျုံနေဆရာဟမ်လာကျုံနေတာပေါ့နော်အဲ့တခုတော့ပြောချင်တယ်အဲ့ဒါဘာလဲဆိုတော့ပဲပင်ပေါ့တို့ကလီစာတို့အသေးမြင့်တို့မစားရနော်မြေကြီးတွေတထွားတမိုက်တထွားဝင်နေဥတွေအာလူမြေပဲကစုံပဲဥအရင်လုံးစားမြဆရာအခုလေပုံစားတယ်အလုံးလည်းမစားနဲ့တော့နည်းနည်းရှောင်ရမယ်နော်နည်းနည်းအတက်နည်းနည်းတော့စားဟုတ်ကဲ့နည်းနည်းတော့စားအများကြီးအားကြီးနဲ့မစားနဲ့နော်ခုနပြောတာမှတ်မိတယ်နော်ညင်ငပီးလို့နောက်ပြီးတော့ကျွန်တော်တို့ပြင်လင်းစားလို့စားတော့စားအားကြီးနဲ့မစားနဲ့ဒါလေးတော့မှားပြစေဟိုအခုတာကူလူအားလူလာချင်ကြပြီတော့ကားတော့လေခွာလာဟုတ်တယ်လူအားလာချင်တယ်ဟုတ်ကဲ့ကျော်နေပေါ့အခုမခတ်ချကားဝင်မခတ်ချကားဝင်ဆိုနေပနာတယ်ဟုတ်လားလာချင်ကြတယ်ဟုတ်ဆရာနာအခုအိပ်ပြီးပြီလားအိပ်ပြီးပြီไอ้ไอ้อ่ะถ่าล่ะครับครับครับอ๋อไอ้งอตีมาไม่ไอ้อ่ะดิโหพี่พยาอุจมากายพยาอุจแกตัดฉีจ้ํามาสิจ้ําตาลวงสันน่ะอ้าวต้องตวายปี้ๆสงเลยสิบาสิโหอ่ะเนี่ยฉိတ်ไล่เลยมินทาอีเนี่ยไอ้จ้ํามาฉันตามาเนาะเอ้ยโหมินทาอีเนี่ยฉိတ်ไล่เนาะอ้าวฉိတ်ไล่เนาะหอบตั๋วไปแล้วเสียอ๋อจิจิเปียเสียยาเลยอမျိုးดิอမျိုးดิอမျိုးดิมงคลาบาမင်္ဂလာပါမင်္ဂလာနဲ့ခင်းရောက်သွားပြီเนาะမင်္ဂလာနဲ့ခင်းရောက်သွားပြီဒါကတော့မခိုင်တဲ့ကျဘယ်ကလာလားဘိတ်ကလာဘိတ်ကလာလားသူကတော့၄ဘက်နာဖြစ်တာပေါ့เนาะတစ်ချိန်ကူပြီးတဲ့အချိန်မှာ तू ၄ဘက်နာဒီ၄ဘက်နာ7နှစ်ဝင်7နှစ်ကျော်ပြီလို့တော့ तू ပြောပါတယ်အဲ့ဒီတော့တစ်ခုမှတစ်ချိန်ကူပြီးတဲ့အချိန်မှာပဲ तू ကကျွန်တော်တို့ဒီမတည့်တဲ့အစားအစာကြီးအနေထားတစ်ခုတော့မှ तू အားပါရကြီးစားသွားလို့ရတယ်ဆိုတဲ့အနေထားတစ်ခုပေါ့เนาะအမတန်ဝမ်းသာပီတိဖြစ်ရပါတယ်တော့ဒီမတည့်တဲ့အစားအစာဆိုတဲ့နေရာမှာလည်းပဲအဲတက်နိုင်တလောက်ပို့ပြီးတော့မှစားတော့စားအားကြီးနဲ့မစားဘူးအရေးကြီးပါတယ်နော်ဒီယောဂဝေဒနာမျိုးဆိုတာပွင့်ပေါတို့ကလီစာတို့အသံမြင့်တို့နောက်တစ်ခုကမြေကြီးတွေတို့ဓမ္မိုက်တော်ဝင်တဲ့ဥအာလူတို့မြေပဲတို့ကစုံတို့ဘဲဥညင်ငပိပင်လဲစားတို့တက်နိုင်တလောက်လို့တော့အရှောင်ကောင်းတယ်ဒီသဘောလေးပါပဲနော်အခုချိန်ဒီမအေးရသေးဘူးအပြင်မှာဘောလောက်ကြံနေတယ်6ဟာလောက်ကြံဦးမယ်6 900လောက်ကျန်အောင်အပြင်ကမျိုးတွေ6 900လောက်ကျန်အောင်ဒီနေ့ကဒါမနေ့ကကျွန်တော်တို့မနေ့ထဲကနေကုလိုက်တာဒီနေ့ဆိုရင်နေ့လယ်လောက်ထိသွားမလားမသိဘူး12နာရီလောက်သွားမလားမသိဘူးခုချိန်ကြီးတော့မအေးရသေးဘူးခုချိန်ကြီးတော့မအေးရသေးဘူးဒီသဘောလေးပါပဲနော်ဟာကျွန်တော်အမျိုးတွေလည်းအမှန်တမ်းတော့အဝေးရလာတဲ့အနေအထားတစ်ခုမှဒုက္ခရောက်တယ်လीဒါကိုပါရမီဖြည့်ခွင့်ပေးတာကိုပဲအထူးပဲကျေးဇူးတင်တာဒီတော့လေးပါပဲအဲ့တော့ဆက်လက်ပါဖြစ်ရမယ်အမျိုးကြီးအများကြီးချက်ရှိသေးတဲ့အတွက်ကြောင့်တဦးတယောက်မကြံကာရာပြုံကျွန်တော်အမျိုးပေါင်းသူတော်ကောင်းတို့မင်္ဂလာနဲ့ခင်ပါလုံရင်ဆန္ဒအားလုံးတလုံးတဝိုင်းပြည့်ပြည့်ရှန်သာရရှိကြပြီးတတ်ရှိလို့ကြားမှာကြပါစီဗျာ